အထဒတ်တိမြတ်စွာဘုရားလက်ထက်မှာလူ့ဘဝရရှိခဲ့တာဖြစ်တယ်။အထဒတ်တိမြတ်စွာဘုရားမပွင့်ခင်ရှေးရခင်ကာလကလည်းပဲရှေးဘုရားတို့ရဲ့ဓမ္မအဓိကာရလို့ဆိုရဲထူးခြားတဲ့ကုသိုလ်ကောင်းမှုတွေကိုပြုခဲ့မှာတည်ချတယ်ပေါ့။ဒါကြောင့်မို့အထဒတ်တိဆိုရဲကောရမဗုဒ္ဓဖះလောင်းဘွားမှာဗျာဒိတ်တော်ကြားခဲ့တဲ့ဖះ24စုထဲမှာအပါဝင်ဖြစ်တဲ့မြတ်စွာဘုရားရဲ့လက်ထက်မှာသူဟာလူဘွားကိုရရှိလာခဲ့တာဖြစ်တယ်ပေါ့အဲ့လိုလူဘွားရရှိလာတဲ့အခါလူတွေမှာတရားတွေမှာဆရိုင်းတဲ့ဝါသနာဆိုတာဝါဆက်ဆက်ပါဠိပါထရှိကြလူတွေရဲ့အစ္ဆာတရားလို့ဆိုရဲနှလုံးသွင်းမှုအကြိုက်ဆရိုက်ဝါသနာတွေဟာတဘောနဲ့တဘောဆက်နွယ်ပြီးတော့ဖြစ်ပေါ်နေကြတာဖြစ်တယ်။လူသားတွေမြတ်သားမကတရိစ္ဆာန်ဘဝမှာလည်းတရိစ္ဆာန်တွေဟာသူတို့ရဲ့ဆရိုက်လက္ခဏာတွေရှိကြတာ။ကျန်းတန်းတဲ့ဆရိုက်လက္ခဏာရှိတဲ့ပုဂ္ဂိုလ်ဟာကျန်းတန်းတဲ့တရိစ္ဆာန်မျိုးတွေဖြစ်ကြတာများပြီ။ဒီစီးတဲ့တတဘာမျိုးဖြစ်သည့်တောင်မှပဲသူတို့ရဲ့ဆရာလက္ခဏာဟာကြံတန်းနေဥပမာမယ်နွားတကောင်ဘဝရောက်သွားရင်လည်းပဲတရှူးရှူးနဲ့စားဖို့စားပဲလုပ်ဖို့လုပ်ပဲနွားတွေကိုခွေတက်တယ်ဝေးတက်တယ်ဆိုတဲ့သဘောတရားတွေတွေ့မြင်ရခွေဖြစ်ပြန်လို့ရှင်လဲခွေချင်းချင်းကြိုက်ချင်းအနိုင်ကျင့်ချင်းနဲ့ခွေမျိုးဖြစ်တယ်လို့ဆရာလက္ခဏာဆိုတာဟာမပြင်းဘူးဆိုလို့ရှိရင်ဘဝအဆက်ဆက်မှာပါသွားတယ်။ဒါမို့လူဖြစ်တဲ့အခါမှာလည်းလူရဲ့ဆေးရည်လက္ခဏာတွေကရှိချ။ဆေးရည်ဆိုးတွေပါလာတဲ့ပုံကိုယ်တွေကအမိုက်မျိုးတွေရဲ့အလုပ်တွေကိုလုံးလေးလှုပ်ထားရှိကြတယ်။ရှင်ကျေးတဲ့ဆေးရည်စိတ်နှလုံးအေးချမ်းတဲ့ပုံကိုယ်တွေကြတော့မြည်သူကိုမှရမ်းမပြုတ်ပဲနဲ့အေးချမ်းစွာရိုးရိုးကုတ်ကုတ်နေလေးနေထားရှိကြတယ်။ဒါကြောင့်ဆေးရည်ဝါသနာဆိုတာဟာဘဝဘဝမှာပါလာတဲ့အလေးအကျင့်ရနေတဲ့အရာသာဖြစ်တယ်ပေါ့ဒီဝိစိတသေနဆိုတဲ့အမျိုးကောင်းယဟန္တာဖြစ်လာမဲ့ပုဂ္ဂိုလ်သူမြတ်ရဲ့တိတ်ဘဝမှာသူ့ရဲ့ဆေးရည်ဝါသနာကပါလဲလို့ဆိုရင်လောကီကိစ္စတွေမှာပြောမွေခြင်းမရှိဘူးလူဘဝရလာတဲ့အခါမှာလူဘဝကိုမိသားစုဘဝမှာနေထိုင်လို့စိတ်မရှိပဲနဲ့တောရိပ်တောင်ဆောင်ကပ္ပထန်းကျောင်းနေမှာတရားချင့်လို့တဲ့ဆေးရိုက်ဝါသနာရှိတယ်။ခဏိခေမှာလည်းကြည့်မဆွေလူတွေမှာဆေးရိုက်အမျိုးမျိုးကိုတွေ့ရတာဖြစ်တယ်။တချို့လူတွေဟာနေတရနစ္စာတရားလို့ခေါ်တယ်။ကာမဂုဏ်အာယုန်ဤနဲ့ရှောင်ပြီးတော့အေးအေးဆေးဆေးနေခြင်းတဲ့ပုဂ္ဂိုလ်တွေရှိသလိုကာမဂုဏ်အာယုန်တွေကိုရှာပြီးတော့ထုတ်ကာမဂုဏ်အာယုန်တွေမှာရမက်ဆိုးတွေနဲ့အပျော်ကျူးတဲ့ပုံကိုမျိုးတွေလည်းရှိတာ။ဒါကြောင့်မို့ဆေးရိုက်ဝါသနာအလျော်စွာဘဝတစ်ခုမှာလုံးဆောင်ရတာဖြစ်တယ်။ဝိစိတသေနယဟန္တာပုဂ္ဂိုလ်များရဲ့အလောင်းဟာရှေးရခင်ကလေးကကာမဂုဏ်အာယုန်ဆိုတဲ့မြတ်နိုးဖွယ်ရာလူတွေနှစ်သက်တဲ့အာယုန်တော်ထဲမှာမပျော်မွေ့ပဲနဲ့ကာမဂုဏ်အာယုန်တွေနဲ့ဝေးလံပြီးတိတ်ဆိတ်ငြိမ်သက်တဲ့တောအရမှာပျော်မွေ့တဲ့ပုဂ္ဂိုလ်ဖြစ်လို့အထရသည်မြတ်စွာဘုရားလက်ထက်မှာမိသားစုဘဝကိုဆွံ့လွတ်ပြီးရသေယဟန်ဘဝကိုကူးပြောင်းပြီးတော့တောထဲမှာကမ္မထမ်းကျောင်းနဲ့နေထိုင်ခဲ့တဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ပေါ့အဲ့လိုတောရကြောင်းမှာကပ္ပထန်းနဲ့နေထိုင်တဲ့အခါမှာသူ့ဘဝမှာကံကောင်းခြင်းအတွက်အခွင့်အလမ်းတစ်ခုကြုံလာအထရတ္တိမြတ်စွာဘုရားဟာသူတရင်သုံးနေတဲ့တောဥပ္ပောကဖြတ်ပြီးတော့ကောင်းကင်ရံကနေပြီးတော့ကြွားသွားတာအမှတ်မထင်ဖူးတိုင်းလဲရတယ်ဖူးတရယုံမြတ်မကမြတ်စွာဘုရားသူတရင်သုံးတဲ့တောဥပ္ပအနိပါမှာကောင်းကင်ရံကဆင်းသက်ပြီးတော့လာတာဖြစ်တော့ရသော်ဘုရားကိုဖူးတွေ့ရတဲ့အခါယင်းထဲကတရားစွမ်းအားတွေဖြစ်ပေါ်လာ
ဒါဟာလမ်းကြောင်းမော်ရောက်ခြင်းတစ်ခုပဲမြတ်စွာဘုရားကလည်းလောကလူတွေရဲ့အစတင်ပြီးတော့လမ်းကြောင်းတစ်ခုဟောပြထားတာအမညာဗလာ၃ဒုအမ္ပတ္ထ၃ဒုတတိယရဲခေတ်စကားနဲ့ပြောမယ်ဆိုရင် Practice loop your practice. Rome practice. The target obesity. ရသော်ဘုရားကဆိုတာဖြစ်ပေါ်လာတယ်ဘုရားပွင့်ခြင်းဟာအခွင့်အလမ်းတစ်ခုအတွက်ဒီဖြစ်ပေါ်လာဖို့အကြောင်းကြီးတစ်ခုပဲဖြစ်တယ်အရှင်လောကရကနေမင်းကြီးထွက်လာခြင်းဒီလောကလူသားတွေအတွက်အလင်းရောင်ရဖို့ဖြစ်တယ်လို့ပဲဘုရားပွင့်လာခြင်းဟာလည်းပဲဘဝမှာအလင်းပေးဖို့ဆိုလို့အလင်းရောင်ရဖို့အတွက် ဖြစ်ပေါ်လာတာဖြစ်တယ်အဲ့လိုဘုရားပွင့်လာတဲ့အခါမှာမြတ်စွာဘုရားကအမှန်တရားကိုထုတ်ဖော်ဟောတယ်ထုတ်ဖော်ဟောတာကိုကြားနာခွင့်ရလဲတဲ့ပုဂ္ဂိုလ်ရဲ့ယဉ်ထဲမှာတရားဖြစ်တယ်ဟောမြတ်စွာဘုရားပွင့်လာရင်တရားဟောတာရယ်ဒါကအလုံးအတွက်အခွင့်ကောင်းကြီးလို့ဆိုရမှာအေးယဉ်ထဲကတရားဖြစ်တယ်မဖြစ်ဘူးဆိုတာကြတော့ပုဂ္ဂိုလ်နေပဲဆိုင်သွားပြန် ရသော်ဘုရားတရားနာလဲရတဲ့အခါမှာယဉ်ထဲမှာသရာဆွမ်းအားတွေဖြစ်လာတယ်တချို့ပုဂ္ဂိုလ်တွေကြတော့ယဉ်ထဲကသရာဆွမ်းအားတွေမဖြစ်ဘူးဖြစ်သူနဲ့မဖြစ်သူနှမျိုးကွဲလာတယ်ပေါ့လောကကနေမင်းကြီးကတော့အလင်းပေးတာပဲထုတ်ပေးတဲ့အလင်းပေါ်မှာမင်္ဂနဲ့လုပ်ငန်းတွေနဲ့အသုံးချသွားတဲ့ပုဂ္ဂိုလ်တွေရှိသလိုနေပူချင်းကြောင့်ဒုက္ခရောက်တဲ့ပုဂ္ဂိုလ်တွေလည်းရှိတာဆိုပါစို့ တော့ကမှာမြန်မာနိုင်ငံအနေနဲ့ပြောမယ်ဆိုရင်နိုင်ငံရဲ့အလယ်ဘိုးအနေပြီးတော့မေခမေလိခမြင်းနဲ့တဲ့ပေါင်းဆက်ရအနေအေယော်ရီမြေကြီးဟာမြန်မာပြည်အဆအဆုံးလို့စီးဆင်းလာတာဖြစ်တယ်အလုံးကအေယော်ရီမြေကြီးဟာမြန်မာနိုင်ငံကိုအကျိုးပြုတယ်လို့ပြောရမှာသို့တော့နှစ်စဉ်နှစ်တိုင်းအေယော်ရီမြေထဲမှာရေနစ်တည်တဲ့လူတွေမရှိဘူးလားဆိုရှေ့ တော်တော်ရင်နစ်သေးတဲ့လူကအေယော်ရီမြင့်ရဲ့ပြစ်လာလို့ဆက်ပြစ်မဟုတ်ဘူးလောကမှာမြတ်စွာဘုရားပွင့်လာလို့ရှင်တွေကသရတရားဖြစ်ပြီးလူချမ်းသာနတ်ချမ်းသာတွေကုသိုလ်ကောင်းမှုတွေလုပ်လို့လူချမ်းသာနတ်ချမ်းသာတွေရသွားတဲ့ပုဂ္ဂိုလ်တွေရှိတယ်တန်တရားဟုတ်ကတရားတို့တရားမြတ်တွေကျင့်ကြံကြိုးကိုအားထုတ်လို့တရားတို့တရားမြတ်ရပြီးတန်တရားဟုတ်ကလွတ်သွားတဲ့ပုဂ္ဂိုလ်တွေရှိတယ်မြတ်စွ
ဖြစ်တယ်ဆိုတော့ဘုရားရှင်ကလည်းမဆိုင်ဘူးဖယားနဲ့မဆိုင်မနဲ့မိမိတို့ရဲ့လောရတာဖြစ်တယ်ဗောကျောင်းတုံးကြီးကိုခေါင်းနဲ့ဆောင်းတာကြောက်ရဲ့မာကျော်မှုရဲ့အပြစ်မဟုတ်ဘူးခေါင်းနဲ့ဆောင်းသူရဲ့အပြစ်သားလင်းဖြစ်တယ်ထို့တူပဲလောကမှာမြတ်စွာဘုရားပွင့်လာတဲ့အခါမှာရင်ထဲနှလုံးထဲကသရဆွမ်းအားတွေဖြစ်လာကြတယ်ဖြစ်လာတဲ့အခါဘာဖြစ်လဲ ရသော်ဗျာဟောတဲ့တရားတော်တွေကိုစင်ရှင်သုံးသပ်ကြည့်တယ်ဒါတွေကအတွေ့အခေါ်သက်သက်မဟုတ်ဘူးလက်တွေ့လိုက်နာကျင့်သုံးရမှာဖြစ်တယ်လက်တွေ့လိုက်နာကျင့်သုံးခြင်းအဖြစ်ထာဝရအငြိမ့်တက်ကိုရရှိတာဤကံဒိဋ္ဌဖြစ်တယ်ဆိုတာကိုသဘောပေါက်နားလည်သွားတဲ့ပုဂ္ဂိုလ်တွေဟာမိမိတို့လက်ရှိကြုံတွေ့နေရတဲ့မိသားစုဘဝ မိမိတို့ရှားဝေစုဆောင်းထားတဲ့စီစဉ်ဥစ္စာနေသည့်ဖြစ်စေများသည့်ဖြစ်စေစီစဉ်ဥစ္စာတွေကိုစွန့်လွတ်တယ်မိသားစုဘဝကိုစွန့်လွတ်တယ်လို့ဆိုရီနောက်လောက်ခြင်းလို့ဆိုစွန့်လွတ်လိုက်ကြအားလုံးပိုင်ဆိုင်မှုတွေကိုစွန့်လွတ်ပြီးတော့မြတ်စွာဘုရားဤတပြည့်အဖြစ်ခံယူပြီးဘုရားဟောတဲ့လမ်းကြောင်းတိုင်းလိုက်နာကျင့်သုံးကြတာဖြစ်တယ်ပေါ့ အဲ့လိုလိုက်နာကျင့်သုံးခြင်းကြောင့်ရရှိလာတဲ့အကျိုးရလတ်တွေဟာတဦးနဲ့တူမတူတော်လဲပဲဝိသိတသေနာ
โลยานาปกุญญูริจาได้คํามาမျိုးကောင်းသားတွေကြတော့တရားတွေတရားမြတ်လို့ဆိုတယ်ရတ္တမေရတ္တဖို့ရသွားလို့ရှင်တွေကကိလေသာတွေအလုံးရှင်းပြီးစိတ်နှလုံးကြည်နူးစွာဖြင့်နောက်ဆုံးမှာဘုရားတန်တရားကလွတ်မြောက်ခွင့်ရသွားကြတယ်ဒီလိုဆိုတော့ဟောအထာရတိရဲ့ဆိုပြန်လက်ထက်မှာလဲဒါနေဟုတ်ကလွတ်လို့တဲ့ နေတရနေစာတရားလို့ခေါ်တယ်ထပ်ပေါက်ရှာဖို့ကြိုးစားတဲ့ရသေသူတော်စင်ဟာမြတ်စွာဘုရားကိုတွေ့တဲ့အခါယင်းထဲကကြီးညိုသလားဖြစ်တယ်ထိုးကြီးညိုသလားကြောင့်သူဟာသူမှရှိတဲ့ချိုမြတဲ့ရှာဝေထားတဲ့တောတည်တည်တွေနဲ့မြတ်စွာဘုရားကိုပူဇော်တယ်အဲ့ဒီပူဇော်လိုက်ရခြင်းဟာသူကုသိုလ်ကောင်းမှုပြုလုပ်ခြင်းဖြစ်တယ်ပြောမယ်ဆိုလို့ရှင် သူဟာအထာရတိမြတ်စွာဘုရားနဲ့တွေ့ပြီးတော့ရှင်ထဲကစွမ်းအားနဲ့ကုသိုလ်ကောင်းမှုတစ်ခုလုံးလိုက်တာသူ့ဘဝမှာဆူတောင်းပြေဖို့အတွက်ဖြစ်လာတယ်ပေါ့ဂေါတမမြတ်စွာဘုရားလက်ထက်မှာယဟန္တာဖြစ်ဖို့တကယ်ကိုကုသိုလ်မျိုးစေ့အခိုင်အမာကြီးတစ်ခုကိုရရှိလိုက်ခြင်းပဲဖြစ်တယ်အေးအဲ့ဒီလိုရရှိဖို့ရအတွက်သူ့မှာဘယ်လိုရည်ချင်းနေရှိတာတုံးလို့သေချာစဉ်းစားကြည့်လူတိုင်းမှာ ဖျားနဲ့တွေ့တဲ့လူတိုင်းတို့ခွင့်ရရှိသလားလို့စဉ်းစားကြည့်ရမှာဖျားနဲ့တွေ့တာကအကြောင်းတစ်ခုရှင်တွေကသရာနဲ့အရေးချင်းပြည့်စုံမှုကအကြောင်းတစ်ခုဒီအကြောင်းနှစ်ခုပေါင်းစပ်မိမှသာလဲကောင်းကျိုးချမ်းသာစွာရနိုင်တယ်ဒါကြောင့်ဘုရားဘာသာဝင်သူတော်စင်နေနေနဲ့တတိထားကြရမှာတော့ဆူတောင်းမြေဖျားဆိုပြီးတော့တူတူငါငါဆူတောင်းရတယ်သို့တော့ ဆူတောင်းတဲ့ပုဂ္ဂိုလ်တိုင်းဟာဆူတောင်းပြည့်သလားမပြည့်ဘူးလားဆိုတာရှင်တွေကစွမ်းအားတွေပါမှဖြစ်တာဘုရားကြောင့်မဟုတ်ဘူးရှင်တွေကဆူတောင်းပြည့်ဖို့ရာအတွက်တရားငါးမျိုးစွမ်းအား၅မျိုးဆိုတာပါလေတတ်တာမြတ်စွာဘုရားရဲ့အတိညာဉ်ကိုယုံကြည်လက်ခံခြင်းဆိုတဲ့တရားထိုတရားအားလျော်စွာကိုကျင့်တရားကောင်းမွန်ခြင်းဆိုတဲ့သီလ သူတော်စင်တို့ဟောပြောတဲ့တရားဓမ္မကိုသင်ယူခြင်းလေ့လာခြင်းမှတ်သားခြင်းဆိုတဲ့သုတ္တလူမှုတမ်းမှုဆိုတဲ့စာခမစ္စရိယတရားကိုဖယ်ရှားပြီးလူမှုတမ်းမှုဆွံ့လွတ်မှုဆိုတဲ့စာခလောတင်နာနဲ့မလောတင်နာခွဲခြားသိတဲ့ပညာလို့တတ္တာသီလသုတ္တစာခပညာအဲ့ဒီ၅မျိုးရှိပြီဆိုမှလူတွေဟာဆူတောင်းပြေတာဖြစ်တယ် ဆူတောင်းပြေဖရာဆူတောင်းလို့ဆူတောင်းပြေတယ်လို့တမ္မာအဖြစ်လူတွေယုံကြည်နေကြတယ်သို့တော့သင်္ခါရုပ္ပပတ္တိတုဟာမြတ်စွာဘုရားဟောထားတဲ့ဒီရှင်တဲ့ကစွမ်းအားဖြစ်တဲ့ကိုယ့်ရဲ့အရည်ချင်း၅ရပြည့်စုံအောင်သတိထားဖို့လိုအပ်တယ်ပေါ့ဒီ၅မျိုးပြည့်စုံပြီးတော့ဆူတောင်းမှပို့ပြီးတော့ဆူတောင်းပြေနိုင်တယ်လို့ဒီလိုမှတ်ရမှာဖြစ်တယ်တတ္တသီလသုတ္တစာကပညာအခုဒီသူတော်စင်ယသိပဲကြည့် သူဟာမြတ်စွာဘုရားကိုဖူးတွေ့လိုက်ရတဲ့အခါမှာယင်ထဲကသရာတွေဖြစ်လာတယ်။ယသိသူတော်စင်တို့ထိမ့်သိမ့်ရမယ်ကိုချင်းတရားဆိုတာသီလသူ့မှာရှိတာ။ဖျားဆိုတဲ့ပုဂ္ဂိုလ်အကြောင်းကိုကြာဘူးနားဝရှိလို့မြင်လိုက်တာနဲ့အကဲခတ်သိပြီးတော့သူတော်စင်ဆိုတာကိုသိရှိနားလည်တဲ့သူတ္တဆိုတာရှိတယ်။ရှိသည့်အားလျော်စွာသူ့မှာရှိတဲ့အာရတတိ ခဲဝယ်များကိုမြတ်စွာဘုရားအားလှူဒါန်းခြင်းဆိုတဲ့စာကလုံးတဲ့နဲ့အလုတ်မလုံးတဲ့နဲ့အလုတ်ခွဲခြားသိခြင်းလုံးတဲ့နဲ့ဆိုတဲ့အလုတ်ကိုသိလို့အတိပညာဖြင့်မြတ်စွာဘုရားလို့ပုဂ္ဂိုလ်မျိုးကိုလှူလိုက်တန်းလိုက်တာဖြစ်တယ်။ဒါကြောင့်မို့ပညာတရတိလသုဒ္ဓဆာကပညာဒီ၅မျိုးနဲ့ပြည့်စုံပြီးတော့သူဟာလိုအင်ဆန္ဒပြည့်ဝတယ်ဆိုတဲ့စုကိုရရှိတာပဲဖြစ်တယ်ပေါ့။ ရသဗျာကိုလည်းချီးမိုးရှိခိုးပြီးကြီးညိုသရာစိတ်နဲ့ပဲသူ့မှာရှိတဲ့သိဉာဏ်လေးကိုလှူလိုက်တယ်။အဲ့ဒီကုသိုလ်ကောင်းမှုရဲ့အထောက်အကူကြောင့်သူဟာကောင်းရသူဒီဘုံလေးရောက်ပြီးတဲ့အခါမှာသူ့ဘဝဇာတ်ကြောင်းကိုအလဲကောင်းမှမြုပ်ထားလိုက်ပြီးဂေါတဘမြတ်စွာဘုရားပွင့်တော်မူတဲ့အခါမှာကောသလတိုင်းမှာဒီစင်တွေကိုအတက်တင်တဲ့
ဆင်းဆရာမျိုးယိုးမှာလာပြီးတော့လူလာဖြစ်တယ်ပေါ့ဒါသူဘဝလူတွေဟာကိုယ့်ရဲ့အတိတ်ကံအားလျော်စွာဘဝတန်တရားမှာတဘဝကနေတဘဝဖြစ်နေကြတာဘုန်းကြီးတို့တွေလည်းအတိတ်ကဘာဖြစ်ခဲ့ဖြစ်ခဲ့ယခုဘဝမှာလူလာဖြစ်နေပြီလူဖြစ်လာပြီဆိုတဲ့နေရာမှာရာခဲတဲ့လူဘဝကိုရယုံမြတ်မကံ မြတ်စွာဘုရားသာသနာတော်နဲ့လဲကျုံတွေ့နေရ။သာသနာဆိုတာမြတ်စွာဘုရားရဲ့အဆုံးအမတရားတွေ။ကျမ်းနာခွင့်ရနေကြတယ်။ဘလောက်ထိပြည့်ပြည့်စုံစုံကျမ်းနာခွင့်ရသလဲဆိုရင်မြတ်စွာဘုရားဟောထားတဲ့တရားဓမ္မတွေတန်ခါနာ၆တန်တင်ထိမ့်သိမ်းထားတဲ့တရားဓမ္မတွေအပြည့်အဝသင်ယူခွင့်ကျမ်းနာခွင့်မြန်မာနိုင်ငံလူနိုင်ငံသားတွေဟာရရှိနေကြတော့ဖြစ်လို့ ကြည်မာတဲ့အခွင့်အရေးတစ်ခုကိုပိုင်ဆိုင်ထားတယ်လို့ဒီလိုပြောပါမယ်။ရဗုဒ္ဓရဲ့တရားဓမ္မတွေဟာမြန်မာနိုင်ငံမှာဟောတာမဟုတ်တော့လဲ။လွန်ခဲ့တဲ့နှစ်ပေါင်း1000ကျော်ကာလကစပြီးမြန်မာလူမျိုးတွေရဲ့လက်ထဲမှာရဗုဒ္ဓရဲ့အဆုံးအမပိဋကတ်သုံးသွယ်နိဂင်္ဂပြဓမ္မခန္ဓာပေါင်း13လေးတော့ပြည့်ပြည့်စုံစုံမြန်မာလူမျိုးတွေပိုင်ဆိုင်တဲ့အနေအထားဖြစ်ရရှိထားတာ။ ရရှိပိုင်ဆိုင်ထားတဲ့ထဲမှာဘုန်းကြီးတို့တွေဟာအလွန်တရာမှကံကောင်းနေချပြီနောက်တစ်ခုလှုပ်ဖို့လိုတာနောက်တစ်ခုလိုအပ်တဲ့အကြောင်းတစ်ခုကတော့အဲ့ဒီတရားဓမ္မအတိုင်းလက်တွေ့ကျင့်သုံးလိုက်တာပို့ပဲအဓိကကြတယ်နော်တော့ကလူတွေဟာအဓိကကြတဲ့အလုပ်ကိုလုံးမသားလဲထူချားတဲ့ အသိဉာဏ်ဆိုတာရနိုင်တာဖြစ်တယ်နော်အေးအခွင့်အရေးခေါင်းကြုံညာခြင်းဟာသိမ့်မကွာလာဘူးရသော်ဗျာရဲ့အဆုံးအမတရားတော်ဒီထင်ရှားပွင့်လင်းနေတဲ့ဈာနာကွင်းရနေတဲ့အချိန်မှာလူဖြစ်ရသလိုဒီမျိုးကောင်းသားဟာလည်းပဲကောသလတိုင်းမှာဂေါရဝမြတ်စွာဘုရားပွင့်ပေါ်နေတဲ့အချိန်မှာဆင်းနေကိုအတတ်သင်ပေးတဲ့ဆင်းဆရာမျိုးယိုးမှလူလာဖြစ်တယ် ဆင်းရဲမျိုးယိုးမှလူလာဖြစ်တော့သူဟာဆင်းနေကိုသင်ကြားတဲ့အတ္တပညာမှာထိတ်ဆုံးထီအောင်သူ့မိဘမျိုးယိုးအားလျော်စွာသင်ယူတတ်မြောက်ပြီးဆင်းဆရာလုပ်ပြီးတော့အသက်မွေးတဲ့အနေအထားမျိုးရောက်ရှိတယ်။သူ့မှာသူတို့မျိုးယိုးကဆင်းနေကိုတတ်တဲ့မျိုးယိုးဖြစ်တော့သူ့အမိရဲ့အကိုကြီးမောင်နှစ်ယောက် တယောက်ကသေနာတယောက်ကဥပသေနာတဲ့သေနာဥပသေနာအဲ့ဒါလိုအမိနာမမှတ်ခေါ်ထားတဲ့အမိရဲ့မောင်နှစ်ယောက်ကလည်းပဲဆင်းနေကိုအတက်တင်တဲ့နေရာမှာကျွမ်းကျင်တဲ့ဆင်အတက်တင်ဆရာတွေပဲဖြစ်ကြတယ်။မြတ်စွာဘုရားပွင့်လာတဲ့အခါမှာ ရသော်ဗျာစီတရားဓမ္မနာရတဲ့အခါမှာယဉ်ထဲမှာတရားစွမ်းအားတွေသူတို့ဖြစ်လာတယ်ဖြစ်လာသည့်အတွက်ကြောင့်သူတို့ရဲ့ဘဝမိသားစုဘဝဒါကိုဆွတ်လွတ်ပြီးတော့သာသနာပေါင်းဝင်ပြီးတော့ယဟန်ပြုတ်လိုက်ကြတယ်ယဟန်ပြုတ်ပြီးယုံကြည်ခြင်းနဲ့တရားဓမ္မကိုကျင့်ကြံအားထုတ်ကြတာသေနာနဲ့ဥပသေနာဆိုတဲ့သူ့ရဲ့ဦးကြီး နပါဟာလည်းပဲရဟန္တာပုဂ္ဂိုလ်တွေဖြစ်သွားကြတယ်။ဒါသူတို့အခွင့်ကောင်းသူ့အတွက်လမ်းကြောင်းကြီးဟာအခွင့်ကောင်းမှုအတွက်ဖန်တီးလာတယ်လို့ဖြစ်တယ်ပေါ့။အဲ့ဒီအချိန်လေးမှာဒီဝိစိတ်တေနာဆိုတဲ့ဒီအမျိုးကောင်းသားဆေအတ္တတေနေသင်ယူခြင်းကနေပြီးမကြာခဏသူ့ရဲ့ဦးကြီးဖြစ်တဲ့ ရဟန်းတော်နှစ်ပါးရဟန်းတော်နှစ်ပါးနဲ့တွေ့ဆုံတယ်သူတို့စီကတရားနဲ့နာရတယ်ဖះเจ้าသွားလို့မြတ်စွာဘုရားတရားကိုလည်းနာရတယ်မြတ်စွာဘုရားကတောဋ္ဌိမြို့မှာခေါနဝါမြောက်မှာပြတယ်ရေမိစုံတကိုးပြာကြီးဟာပြပွဲကြီးနဲ့လည်းပဲကြုံတွေ့ခဲ့ရတယ်ဒါကြောင့်ရှင်တဲကတရားစွမ်းအားတွေဖြစ်ပေါ်လာခဲ့တယ်အဲ့ဒီတရားစွမ်းအားကိုအခြေပြုပြီးသူ့ရဲ့ ဦးကြီးရဟန်းတော်ရဟန္တာနှစ်ပါးရဲ့ဆုံးမသွန်သင်မှုနဲ့သူလည်းပဲဒုလောကကိုစွန့်ခွာပြီးတော့သာသနာပေါင်းဝင်လိုက်တယ်။
신 위시다 대나 소래 루브 루나메 네베 따다나로 야시 비로 외양 라케레 보고 외피데모 예수아비야 따다나로 야올라비 소루시 진신이고 진야 피데 대야르마 조사 아토와레 야브라의 성마의 지메 소루시 루리마 요네나 드니아비 Body net mind, the music. Shokana goji, eh? Nandia su, eh? Edelun, the music, eh? Nisin, eh? Mia, Puyo de Ripago, Grisite, eh? Physical body, sorry, Yokana goji, Grisite, eh? Shokana goji, where Grisite, eh? Malaya, and Lapi, eh? No. Walin zwa sabu dwe, shokana goji go lo jwe piu piro, wujira na yao sha jare. Adashe mo dwe yonka miro, alo de lo jare. Adhika, shokana goji dwe, luriha lo lo ne chara. Dau chara su kane po piro kwa gosen achi. Luri, nesen shabwe thare prisiyo sarega, pa dwe dau chara ne chara le sui. Shokana goji to doncha nija. Wasaya shayare. No? Sazaya shayare. Jamaye to siwa. Nizaya sao shiare. Bisi leva lo sore. Ata shemu dre. Atao gu le mu. Shiandangare les. Bisi leva. Sadu bisiya sura dave. Duri leve. Bisi leva ve. Bisi leva so dima. Adet shibu dwe tau gure lu sura. Lugwa yala vihi soya, adet shimu dwe. Sazya shiyame, usya shiyame, nizya shiyame. Majama maya siwadasa shiyame. Erari aloha, adet shimu dwe sura. Kanagoji lu kore, physike bori dwe tongchalariya, alomyana. E, kanagogu akagwe pshiyuma. Tama awomyata maka, vichitana nyamyaswa adon cha biro, tambo chi maare awodine sena aro, la sena me pshita. Rukhana gode, tama ashe longyo wote awomyo mobane, la tare lao, pashe myosong twen biro, duriha awopoma vichitana awomyaswa adon cha cha. Vichitana nyaswa adon cha cha. Kwaku sena chi shin shidano dong cha cha le, mishire lua le, sha cha mi lo cha. Wupu ya drele dong cha. Sabu ya dresura ro mabiyonero. Siangom yuwa su tumen zai ni, hoteri, satao sai ni pi. Miyama asa asa ne, majin nalut, nengadega asa asa ri, pi biro, niyo. Shokana goji dwe bambu muri dwe mwichi jana miyamyaswa tongcha ni jare. Asasare sura lavo wabo dilo moho pene atashivu sura anine saayama chete. Toto luriha atashivu sura anine masawene lavo wabo sare chaylu sare dilo dhebe miyuri shakona. Era jau. Asa ahara dwelewe mwichitana miyamyaswa tong cha jara. Kanako physical boreji drape louni jara we pshitipo. Aladuwe nebo taimu bolo lilo deno dene asau tama shiyo ne duriha jena dalasa majena vu. Asau gu nadare lao jidare jiyo. Vichitana re miyamyaswa kongcha khaan viro khanna chi chere eini yare salo viro ni thanyabhyan. Daha padu dwe tongchara le lo so khanna goji dwe lo lo ni chara me pshitipo. Bori lo kore di physical body yuk khanna goji adwe duri ha pampu muri ha seye alon chi maare. Machama maapse lalo shenre tu dwe miyaswa tongcha jabhyan. Erilu, physical body itu dong cha ni cara ya kama. Di yukana goji ga kupiendalu damuri dan lada lasa.
เบรอมาตัมโบะมาเตผู้ตะเพียเพียจาเซนลาดาဖြစ်တယ်ငယ်ရာကနေပြီးတော့เนาะလူရေဘဝဟာဖิสิกယ်ဘောဒီကြီးဟာအတိုင်းအတာတစ်ခုရနှုတ်ပြရာကနေပြီးတော့เนาะရင့်ရင့်လာတဲ့သဘောတရားတွေကိုကြည့်ဆယ်နှစ်ဆယ်နှစ်ကာလမှာပြောင်းလဲသွားတယ်ဖิสิกယ်ဘောဒီကြီးရပြောင်းလဲမှုက မွေးလာပြီးတော့ဆယ်နှစ်အတွင်းဒီကာလဟာမန္တထတ္တကဆိုတဲ့စိတ်အစိတ်တယောကိုကာယယောနုနယ်တဲ့အရွယ်ဆယ်နှစ်တာကာလမှာနေထိုင်ကြတယ်။တခါ၁၇နှစ်ကနေပြီးတော့၂၀ထိအောင်ရတယ်။တကယ်ချင်းပေါင်းသိနေနေပျော်ခြင်းပါခြင်းနဲ့ခိတ္တာတတ္တကပျော်မြူးတဲ့ဒီအပိုင်းခြားကာလဖြစ်လာ ပြောင်းလဲလာ၂၀နှစ်ကနေ30ကျတော့လူဟာပြည့်ဖြိုးပြီးအလှတိုးလာတဲ့အချိန်ဖြစ်လို့ဝဏ္ဏထတ္တကနော်ဖွင့်ဖြိုးတိုးတက်လာပြီးလူဟာလူစင်မီပြီးထွားရကြိုင်းကြိုင်းနဲ့လှလပပချောချောမုံမုံဖြစ်လာတယ်30တနှစ်ကနေပြီးတော့40ထိကျတော့ခွန်အားပလာတွေတက်လာသည့်အတွက်ကြောင့်ဗလတ္တကအားပြည့်တဲ့ဆယ်နှစ်လို့ခေါ်တယ် ခန္ဓာကိုယ်ကြီးကပြောင်းလာလိုက်တာအေးဟုတ်ပြီဗလာဒတကပြီးတဲ့40တနှစ်ကနေ50ထိကျတော့အရာရာမှပညာနဲ့ဆင်ញင်ပြီးတော့မှစင်စင်စားစားလှုပ်လေရှိတာဖြစ်တော့ကြောင့်ပညာဒတကအသိပညာကိုအသုံးချလာတဲ့အရွယ်ဖြစ်လာတယ်။50တကနေပြီးတော့ရှေ့ဆက်သွားတဲ့အခါကျတော့အကြဝိုင်းရောက်သွား လူတွေရဲ့ဘဝဟာ50မှအထိတ်အထွတ်ထိပ်ကိုရောက်ချင်မှဖြစ်တယ်။50တနှစ်ကနေစပြီးအောက်ကိုတစ်ဖြည်းဖြည်းဆင်းသွား။တစ်ဖြည်းဆင်းသွား။ဒါကြောင့်ဟာနိဒတကလို့ခေါ်တယ်။50တနှစ်ကနေ60ထိ။ဟာနိဒတကလူပြိုမှုတွေလည်းပဲကြာဆင်းသွားတယ်။အင်အားတွေလည်းကြာဆင်းသွားတယ်။အလုံးအယားစိတ်ဓာတ်ကစပြီးတော့တစ်ဖြည်းဖြည်းကြာဆင်းသွား။ ဘတိမသာကြာဆင်းနိုင်တည်တည်တသာကြာဆင်းနိုင်ကြာဆင်းမှုတွေနဲ့တော့အဲ့တော့သူ့ကိုစ조사ပြီးထောက်ပံ့ကူညီလိုက်ရတဲ့ဝေချေတနာတွေများစွာအသုံးချပြီးပင်ပမန်းအလုပ်လုပ်ပြီးတော့သူ့ကိုထိန်းသိမ်းရှောက်ရှောက်တဲ့အချိန်အနေနဲ့လူတွေဟာများစွာအသုံးချပြီးအချိန်ဖြုံးနေကြခဲ့တာဖြစ်တယ်ပေါ့ဒီထဲမှာမကြမ်းမမာလို့စေဝါကုသရတာဆိုတာတွေလည်းရှိတယ်သို့တော့ စဉ်းစားကြည့်နော်လူတွေဟာဖิสิกယ်ဘောဒီဆိုတဲ့ရုပ်ခန္ဓာကြီးကိုပံ့ပိုးမှုတွေအတိုင်းအဆမရှိများများစွာပံ့ပိုးနေကြတော့လည်းပဲစိတ်ဓာတ်ကိုပံ့ပိုးဖို့ပြုပြင်ဖို့ကြတော့မေ့နေကြဗျာဖิสิกယ်ဘောဒီကိုသာလင်လူတွေကပြုပြင်နေကြတယ်စိတ်ဓာတ်ကိုတော့ပြုပြင်ရမှန်းမသိကြဘူးမေ့နေကြတယ် အဲ့တော့တဏှာဟောကလွတ်မယ်ဆိုလို့ရှိရင်ဖิสิกယ်ဘောဒီကိုပြုပြင်ရမှာမဟုတ်ဘူးဖิสิกယ်ဘောဒီကိုကျမ်းမာအောင်ထားပြီးတော့မင်တောဘောဒီလို့ခေါ်တယ်စိတ်ကိုပဲပြင်ရမှာဖြစ်တယ်ဘောအဲ့ဒီအချက်ကိုမေ့လျော့နေကြတဲ့သရဝါတွေဟာတဏှာဟောကလွတ်ဖို့ရလမ်းစာရှာမတွေ့နိုင်ဘူးဘောဒါကြောင့်မို့လူတွေဟာ physical exercise လုပ်တော့လဲ mental exercise လုပ်ကြဘူး medical check up လုပ်တော့လဲ mental check up ဆိုရယ်စိတ်ပိုင်းဆိုင်ရာ check up လုပ်တာမရှိကြဘူးမရှိသည့်အတွက်ကြောင့်စိတ်ပိုင်းဆိုင်ရာမှာဖြစ်ချင်တိုင်းဖြစ်ပြီးတော့ရုပ်ပိုင်းဆိုင်ရာပေါ်မှာအချိန်ဖြုံးနေကြသို့တဘဝတာဆုံးသွားကြပြန်ပြီလို့ဒီလိုပဲဖြစ်မှာပဲဖြစ်တယ်เนาะနှစ်ပေါင်းဘလောက်ကြာကြတဘဝတာဘာမှမရလိုက်ဖက်နဲ့ဆုံးသွား ယုတ်ခန္ဓာကိုယ်ဆိုတာပြင်းရင်ပြင်းရင်နဲ့စဉ်းစားကြည့်လေအသက်အရွယ်ရလာလို့ရှိရင်ပြင်းရင်ပြင်းရင်နဲ့ခေါင်းပေါ်ကစပင်းတွေကပါလာတယ်ခေါင်းပေါ်ကစပင်းတွေကဖြူးလာတယ်ပြင်းရင်ပြင်းရင်ဖြစ်သွားပြင်လိုက်တာပဲဒီအောင်လိုက်ပြင်းဖြူးရင်လည်းအနက်ဆိုးလိုက်တာပေါ့နော်ဆိုးလိုက်ပြန်တယ်ပါရင်လဲစပင်းထူအောင်ဆေးမျိုးမျိုးသုံးပြီးလောက်ကြပြန် အဲ့တော့ရုပ်ခန္ဓာကိုယ်ကြီးကပြင်းပြင်းနဲ့ပြတ်သွားတွားတယ်ဆိုရင်ကျိုးနေလို့ရှင်တွားကောင်းပြန်ကောင်းအောင်စိုက်တယ်ပရေတွန့်ရင်ပရေမတွန့်အောင်ဆေးထိုးတယ်ဆိုတဲ့ဟာတွေနဲ့ရုပ်ခန္ဓာကိုယ်ကြီးကိုပြင်းညာနောက်ဆုံးမှပြင်းပြင်းနဲ့ဘုံဘုံလဲသွားတာရုပ်ခန္ဓာကွာ
ว่าอย่างไรเดี๋ยวสุบามีอย่างไรกูเปลี่ยนเนี่ยจำบูบาร์คุมามีอย่างไรเอ๊ะถ้าจะเอริพิสูจิกูที่ดีช้าจะเลี้ยเนี่ยทาบีโร่เปลี่ยนมาก็โยคะนามหอบูโยคะนากูโยคะนาจิกูจำมาเอาเนาะที่จำมาเอาทายามาพิเดโยคะนากูจำมาตั้งส่วนอยู่เมทาบีเดกามา แต่แกเปลี่ยนมาแล้วสิกูพิเศษตั้งเส้นตัวอ๋อผิวเปลี่ยนไปแล้วเราสอนมาพิเศษดีวิสิตาเตน่าสุดเลยมีความตายยันหรอฮะตาตราบวงวิญญาณอะไรเข้ามาสิกูพิเศษเนี่ยเราก็สาดเองเราทำพิเศษเชื่อขนาดกูตัวมันเปลี่ยนเอาครองตรงไหนบีอวกาศเลยเว้ยน้องพายโซเนอวกูเปลี่ยนอะไรเดชสามสิบห้าต้องสิบห้าสุดอะไรแต่ยังจะส่งเราเนี่ยส่งกูไปซาดเอาเลย ถ้าจะบอกชุกขันนะพิเศษเนี่ยเราก็ชอบอยู่สิบเป็นสัญญาพิเศษมุ่งเราก็รอชอบสุดละจำมาอยู่ไหมท้าบีโร่จำมาตั้งใจอยู่ท้าบีโร่นั่นเดียวกูรอตั้งเส้นอ๋อท้าใจมาพิเศษเอรีนั่นเดียวกูตั้งเส้นอ๋อสิทธิ์กูตั้งเส้นอ๋อเราจะมาพิเศษ ไอ้สิ่งต่างๆยี่ปีลูกเชียงกูไปแต่ว่าถ้าวิปัสสนาเจเนลูกทุบยอดเนาะเมนเดลเอ็กซ์ไซส์ลูบีเมนเดลบอดี้กูเปลี่ยนยาเราไปพิจารณาไอ้สิ่งกูสิ่งอื่นๆเพียงนี้สัตว์เดียวเราเล่าเราใช่สิ่งการนี้อุตส่าห์มีเราพิจารณาเลยกายกันต้องยามุปฏิการต้องยามุรีกูมาพิจารณาตีลานเนี่ยเชื่อสัตย์ สิ่งกูเทนเนี่ยนี่เนี่ยเว้ยสิ่งกันนี่พี่บอกเราไม่อยากกูกายกันว่าสิ่งกันยากมาตัวอ่อนเทนไปไหมตีละแต่ค่ะสิ่งเทมาเนี่ยสิ่งเนี่ยส่งอะไรอายุนานเนี่ยจ้าอะไรอายุนี่เนี่ยปัตติบีโร่ลมาโรดาโมหะมาพิยาอ่อนแต่ที่กับบีโร่เทนเดินสั่งสอนได้เอเนียตังวราสแต่ที่เนี่ยเทนลาเร็ว เอรุลูทิ้งดินสองชอบีอาซาอาหารเนี่ยบันเดลาร์เนี่ยขามาเลเวจำมาโยมยาดายโยมซาบีใจลูซาราโมฮูเบเนคานาโกตีดัมบงจำมาบุซาร์เอสุเรนิทาบิสซาบเอรุลูนิชัยบีเรกัมซากรียานุโยกาลูซุเซเทมาที่ปูลาวนีเรชูทเวสีจัดเด กิเลสอาสุรเนี่ยเจริญนิเวรณาเดียสุรเนี่ยเจริญสินิเวรณาสุระอาริเลลุสิกามิสันดานิเตเสียอายุนิวกามาลุขอเรเอรินิเตเสียอายุนิวมาสิสันดาตนาพิณิรากุสันดาดีเนียมเส้นสวยเปลี่ยนชาเส้นสวยเปลี่ยนชาสวะเปลี่ยนเสียอายุนิวมา เปลี่ยนเนี่ยจะใช้อารมณ์ขอเรื่องสันนาโก้เพื่อชาพิภูรุเลยเอริอายุยาลุเปลี่ยวบาร์เรตนารากาโก้เพื่อชาเรียตลุเบไม่ยาเรียกข้ามาสิ่งนั้นลุไม่จีมันนับเสด็จโดมันนัตตาโดมุโดนาสูเรียพิบาร์ราเดียโก้เลยเบเพื่อชาอย่างมาเสด็จ กามิสันนารูปยาวารารูรุสุเรติโลวารูโทนารูสุเรติอาริฮาสิเทมาต้องยันนิวิสุรุสิอดีปิญญาเรเลอเนตวาเรสิหาจิเลมุมิชิโรมแต่จะมูกุดุพิภูสุระควรแลนดีไปตัวเรนิเวรณาเดียริฮากุดุพิภูเดสุไปเดเดียริเพลตุรุหะบาเนอุปมาดูรุสุย โมยอะไรเข้ามามิวรีอยู่อะไรมาท่าเรยีซีมียงปลอกเพียบีโร่ไปโซนีวีโซยเชียร์ฮามาซีไหนนอตลูเวแล้วว่าเพี้ยนนี่แม่ดรอตาเพี้ยนนี่แม่สุรุษย์ลูรีเอสิกเทมากุดูรีซีเวนไหนมาเมาดอกบุปลอกเพียตัวเรลุโซเรแต่จะมูเอริลูมาเพี้ยอะไรอ่ะแล้วว่ากูชอบชาบุดรอตากูชอบชาบุ สิ่งไม่ดีไม่ยิ่งพิมูรีตั้งแต่พิมูรีสิ่งเท่ามาปูหลงมูรีดาริโกชอบชาบุเขาเนี่ยลูกเนี่ยปฏิบิโรสิ่งเท่ามาจนส่งนี่เนี่ยที่นามิดาริโกชอบชาบุ
ကိုယ်လုံးတဲ့အလုပ်နဲ့ပတ်သက်ပြီးတော့ဟုတ်မှာဟုတ်ပါမလားဆိုတော့မဆုံးပြနိုင်တဲ့တန်တရားအတွေးတွေကိုလျှော့ချနိုင်ဖို့အဲ့ဒီနိဝရဏဆိုတဲ့ပိတ်ဆိုတဲ့တရားတွေကိုတမာတိစွမ်းအားနဲ့လျှော့ချဖယ်ရှားပစ်ဖို့စိတ်ပိုင်းဆိုင်ရာလုပ်ငန်းကိုစတင်လုပ်ထားပဲဖြစ်တယ်ပေါ့စိတ်ကိုတန်ရှင်းအောင်လုပ်မယ်ဆိုရင်စိတ်ရဲ့အညစ်အကြေးတွေကဘာတွေလဲဆိုရင်အခုပြောတယ်ကာမိစန
Makaune lone, lomira, maluda, mira, lomire, amane, bandavi, sejema, pulon nemu. Kaune lone bandavi, se don so nemu. Tanea wene musure. Chipa tute muye, ha, da. Pinyago, ane toasi rade, tinu renadiario, totin, pesha piche. Seiko, tansea, pulo chimepite. ယောက်ခန္ဓာကိုယ်ကြီးကိုဖိလိန်တန့်ပြအောင်လုပ်ပြီးတော့အလပြင်ခဲ့တဲ့အချိန်လေးများနေပြီစိတ်ကိုအခုလိုတန့်ရှင်းအောင်နိဗ္ဗာန်တရားရဲ့လွန်မှုမှုမခံရအောင်စိတ်ကိုတန့်ရှင်းရမှာဖြစ်တယ်ဒါကြောင့်ဝိသိတသေနာဆိုတဲ့အမျိုးခေါင်းသားဟာစိတ်တန့်ရှင်းရေးအလုပ်ကိုသူစတင်ပြီးတော့လုပ်တယ်မြတ်စွာဘုရားရဲ့အဆုံးအမတရားဥကြီးတော်ယဟန္တာနှစ်ပါးရဲ့အဆုံးအမတရားအတိုင်းသူဟာ စိတ်တန်ရှင်းမှုအတွက်တပ္ပဋ္ဌာန်းကျင့်စဉ်ဝိပဿနာကျင့်စဉ်ဆိုတာတွေကိုစတင်ပြီးတော့ကျင့်ကြံချက်ကိုအထောက်လာတယ်အဲ့ဒါလို့ကျင့်ကြံချက်ကိုအထောက်လာတဲ့အခါမှာသူစိတ်ဟာဘာဖြစ်လဲထိမ့်မနိုင်သိမ့်မရပြမအာယုန်နေနဲ့တွေ့လာတဲ့အခါမှာစိတ်ဟာထိမ့်ခွက်လို့ခက်ခဲလာတာကိုသူတွေ့ရှိလာတယ်နော် စိတ်နဲ့ပတ်သက်ပြီးတော့ထိန်းချုပ်ဖို့ဆိုတာအလွန်ခဲယဉ်လာအဲ့လိုခဲယဉ်လာတဲ့အခါမှာသူဟာစင်စိုးတွေကိုဆုံးမခဲ့တဲ့စင်စရာဖြစ်ခဲ့ဘူးတဲ့အခါကျတော့အလွန်လဲအနေကြီးမှားပြီအလွန်လဲခွန်အားပလကောင်းတဲ့စင်ရိုင်းကြီးတွေကိုထိန်းချုပ်ပြီးလိမ္မာယဉ်ကျေးအောင်လုပ်ခဲ့တဲ့စန္ဒမူနာတွေကိုသူပြန်လည်ပြီးတတိယပြီငါစိတ်ဟာလည်းပဲအခုလိုစင်စိုးကြီးကိုထိန်းချုပ်တယ်လို့ စိတ်ဆင်ရိုင်းကိုလည်းပဲအခုလိုထိန်းချုပ်မှရမယ်ဆိုတာသူ့သဘောပေါက်လာတာဖြစ်တယ်။မထိန်းချုပ်တဲ့ပုဂ္ဂိုလ်တွေကတော့ကိုယ်စိတ်လေးကိုလိမ္မာယဉ်ကျေးနေတယ်လို့အောင်းမိခေါင်းအောင်းမိလိမ့်မယ်။ဒီဝိသိတသေနာဆိုတဲ့ပုဂ္ဂိုလ်ကယန္တာပုဂ္ဂိုလ်လောင်းမထင်ရကတော့ဒီစိတ်တွေစိတ်ဆိုတာစိတ်ဆင်ရိုင်းကြီးကိုမထိန်းမှဖြစ်ပဲငါကိုယ်တိုင်ဆင်ရိုင်းကိုဘယ်လိုထိန်းခဲ့
ဒီအတွေ့အကြုံတွေကိုပဲပြန်ပြောတာဖြစ်တယ်အဲ့တော့သူစိတ်ပိုင်းဆိုင်ရာကိုဘယ်လိုလုပ်ပြီးတော့ထိန်ချုပ်ခဲ့တယ်ဆိုတာကိုပြန်ပြောပြတဲ့အခါမှာ all the kitami de seita. ဟိုဒီဒီအာယုန်နေပေါ်မှာငါသွားခွင့်မပြုဘူးမင်းကိုထိန်ချုပ်ရအောင်အာနိဒွာရေဝအဋ္ဌိနာစင်နေကိုကျုံသွင်းတဲ့အခါမှာနော်စင်နေကိုကျုံသွင်းတဲ့အခါမှာတကားကိုလုံအောင်အမတန်ခိုင်မာတဲ့တတုံးကြီးတွေနဲ့ဆုတ်ပိတ်ထားတယ် ဆင်ဟာဘယ်မှာထွက်ပေါက်ရှာမရလောက်အောင်သူ့ဘလောက်ပဲခွန်အားကြီးကြီးတွန်းလန်းဖြူဖြက်လို့မရလောက်အောင်တကားတွေတက်ဆင်ထားပြီးတော့ဆင်နှကောင်းကိုလိမ္မာယင်ကြီးစီထီအောင်ကျုံသွင်းထားသလိုအဲ့ဒီလိုမင်းကိုကမ္မထာအာယုန်ထဲမှာငါကျုံသွင်းပြီးတော့ထားမယ်နတ္တံပါပိနိယောစေတံမကောင်းတဲ့အာယုန်တွေမကောင်းတဲ့ ရှင်နဲ့နှလုံးထဲမှာအာယုန်တွေနဲ့ပေါ်လာတဲ့အခါမှာမကောင်းတဲ့ဒီ
အပေါင်းအသင်းတွေလို့ဆိုရတယ်မကောင်းတဲ့စေတသိက်တွေနဲ့သူစိတ်ကိုတွဲခွင့်မပြုဘူးဆိုပါစို့စိတ်ဟာအာယုံကိုတိတတ်တဲ့စိတ်မှာလောဘကဝင်တွဲတယ်ဒေါသကဝင်တွဲတယ်မောဟကဝင်တွဲတယ်အဲ့ဒီလောဘဒေါသမောဟဆိုတဲ့အယုတ်တမှာစိတ်ရဲ့အခြေအနေတွေကိုစိတ်ထဲကိုဝင်ရောက်မလာအောင်ငါထိန်းသိမ်းဆောင်ရှောက်အောင်မှာဖြစ်တယ် ငါစိတ်ထဲကိုလောဘမဝင်စေရဘူးဒေါသမဝင်စေရဘူးမောဝင်အာယုန်နဲ့ပတ်သက်လာလို့ရှိရင်စဉ်းစားကြည့်ပြီမျက်စိနဲ့ကိုယ်နှစ်သက်တဲ့အာယုန်လေးမြင်လောဘဖြစ်တယ်မနှစ်သက်တဲ့အာယုန်မြင်ဒေါသဖြစ်တယ်အမှန်မသိတဲ့မောဟတွေဖြစ်လာတယ်အဲ့ဒါလို့မဖြစ်ရအောင်လောဘဒေါသမောဟမဖြစ်အောင်ကိုယ်စိတ်ကိုထိန်းချုပ်အောင်အာယုန်ကိုဖယ်ရှားရမှာလည်းမဟုတ်ဘူးအာယုန်ကိုမသိအောင်လုပ်ရမှာလည်းမဟ
Anye jiri u, say tema la madwe on shea me do trusole. Kama sa la tarira sa. Say go jingwa vido kolaida. Kama sa la. Kama gonsure konye ji shide. Tarira sa kanago mi vido popwa la re he say. Mengo dinia sa vinga tencho me. Senirigongo to tencho ke de lube. Seiko Sabiro, Jung Twin no me, to some shallet. The Yatama Ato ye, since he asked her, send it thing at it. Boago, Piani, Omi Biro, could do Piora, Pietable. Senego took happy Jung Twin Biro, so mother. Don't only call Nakesati. Bingong up Pita like ye. Nakesati, pe ayuma, men dwalumiarobu, dwara wewara, kazowa alabando. Jung twin tarret, Senegonga, the gaba laisha viro dure, hove doji, dive doji, venia doluma to mayabu, eralove, sekaligo, jung twin viro, peso taladeka, a bien trepo, loba ne dribu, toda ne dribu, mohava ne dribu. Do have any name, the Taya Lango Shamadridovu Nasa Seta Gali Puna Puna Pateka Papa Redo Macomu Agudu Bema, Macone Lotima, Macomu Rinella, Dwebido, Pioni Tade, Seha Macone Seta de Jane Tata Piquem Mabido, Tigne and Sabido. Magamu Agudurega, so qua pesha, quecha tarome, look. Jumwa bido, Jenja Joko Atota. Yata gonsara adanda, nawaka ha, mingu de kaho. Singa in the gongo, jung twin pigasa, panda gasa, singa in the gong. Eri singa in the gongo. Chone opido, tencho the lobe. Say sinyain so that, say so that, sinyain go leve. The deep yenya so that, chone, tencho yame, nikwayame, blawa, our deity, agama, ewo, our dey danda. Alongo, agonet, sinyirigo, malone on. Tencho like the lobe, mingo lenga, tencho yama, pshade lo. The walk of La Vido, say ten choked at local to Saturday Vido, chosen at all. Oh, you do the reader, then they all got Luch and Lucy. Say go, say Tema, Aguduri, Mayo, ten choked at local law, Mapsipo. Come go, I only need three lade, come, Loba Mapsipo, Donari Mapsipo. I am Woma, say that, Pio Mu Vido, Gilidar in it, Madre Misimo. Say, Yango, Chon Obido, Tencho Jayam, Apsede. Senegongo, Tencho like the loo, Tencho am Apsede. Jetau, Wara, Haya, Tamaku the law. Semepsipsip, Yemepsipsip. Semyenu, Tatine, Seyariha, along Janjin Yad. Then Lupialu Yare, Sinim Yenu, then Jap Yadare. Tara tip, but we wrote to meeti Azenya. Say, Azani, me, Azani, Chilla, Duruha,
신님이니고, 신제 레마비 카이나로어, 돈딘비아다, 소마차들로베, 에원드메이단, 바데티도, 빈사도블레두, 에리다메, 세구, 나하, 코앙아야구, 돈차비로, 메우 소마메, 루소. 에러 코앙아야수와 발레, 루소로시. 따다, 위리야, 따디, 따마리, 비냐, 소리, 봉아바. 에리 봉아바, 여사비야, 허자 타봉리오 지지. 따디, 소라고, 엘레보 마호레. 따디, 쏴아, 레고 마시네. 바트마종아, 따다, 쏴아. 두디야가, 위리야, 쏴아. 사도타 자로, 따마리, 쏴아. 빈스마 자로, 비냐, 쏴아. 엘레보 마시다. 따디야 묘, 따디 쏴아. 친구인 대표의 묘사비아가. 시, 센타비로, 인드리, 나바, 보, 나바, 쏴아. 민트라 파워, 루코레, 쏴아, 나뮤. 그럼 루, 아토데, 가마. 디 쏴아, 나뮤네, 동차비로, 고세고, 소마야, 마피데모. 소마야. 따디, 소라네, 어? 친구인 리고, 지메소에, 디, 따디 소라하, 칭윈 냐리네, 라드란 둘루, 레보호가니 비로 텐초데, 두디야가, 이 바트마가 따다, 나우송 아구묘가 비냐, 따다네 비냐하 호베 디베 타비로, 따다네 비냐디, 디나쿠하, 다쿠, 다쿠보, 다쿠, 로마도아, 따다고 비냐네 텐초데, 비냐고 따다네 텐초데, 배가 마, 익스트림 피부도 와, 뜨디가 내비로 테임베리. 따다네 비냐, 미야야메. 남아디네, 남아가오, 미야, 체이네. 내가, 위리야 소래, 두디야 미야, 콩 안에, 레구 미야, 콩 앞에, 더마디, 에리, 나쿠, 올레베, 미야, 엉타. 위리야 내 더마디, 미야, 엉타. 호베, 칭윈, 리베, 칭윈. 에리루, 냐, 옹, 타, 보, 데, 레, 옹, 아, 따, 디, 아, 니, 성, 지, 비, 라, 베, 피, 데. 에, 까, 바, 타, 루, 고, 조, 사, 아, 토, 비, 소, 에, 까, 마. 따, 디, 아, 니, 야, 야, 고, 텐, 쇼, 비, 로. 따, 다, 네, 비, 냐, 냐, 다, 옹, 조, 사, 고, 위, 리, 아, 네, 따, 마, 디, 냐, 다, 옹, 타, 보. 에리루, 디, 나, 쿠, 냐, 냐, 다, 라, 밸런스, 피, 도, 아, 비, 니, 뉴, 도, 아, 비, 솔루션. ချိန်သားကြိုက်လာတဲ့အခါမှာတရားတို့တရားမြတ်ကိုမျက်မှောက်ပြုနိုင်တာကိလေသာဆိုတဲ့အညစ်အကြေးတွေကိုဖယ်ရှားနိုင်သွားတာဖြစ်တယ်တရားတို့တရားမြတ်ရတယ်ဆိုတာကိလေသာအညစ်အကြေးတွေကိုဖယ်ရှားနိုင်တဲ့စွမ်းအားတစ်ခုဖြစ်တာကိုပြောတယ်အဲ့ဒါလို့မြတ်စွာဘုရားချိန်ဝင်ပမာဒီဘလငါးထံကိုခေါ်ပြောထားတာဖြစ်တယ်အဲ့ဒီငါးရဲ့ပုံမှာတီးပြီးတော့ဒီဝိသိတသေနာမထေမြတ်သူ့ရဲ့ဒီစိတ်စွမ်းအားတ
ကျိုးစားအားထုတ်လိုက်တဲ့အခါသူနောက်ဆုံးပြောပြတာကတတိယတန်နိဗ္ဗာန်ဒိတ်လို့ဒီစိတ်ကလေးကိုတတိဆိုတဲ့နှောင်ချိုးနဲ့တွဲပြီးတော့ခြိလိုက်တယ်ဆိုပါစို့ထွက်လေဝင်လေလေးကိုမှတ်နေတယ်ဆိုတာတတိနဲ့စိတ်ကိုနှောင်ချိုးလေးနဲ့ခြိထားတဲ့သဘောပဲဟောတတိဆိုတဲ့ကျိုးနဲ့ ထွက်လေဝင်လေဆိုတော့အာယုံပေါ်မှာစိတ်ကလေးမြဲသွားအောင်လုပ်တာဆုံးမတော့မယ်ဆိုရင်စိတ်စင်ရိုင်းကအာယုံရှိရာတွေကိုပြေးခြင်းလွှားခြင်းနဲ့သို့တော့မပြေးရအောင်သူ့ကိုထွက်လေဝင်လေဆိုတော့အာယုံလေးတစ်ခုတည်းပေါ်မှာစိတ်နဲ့ထိန်းချုပ်တာဒါကိုမိုင်းဖူးနက်လေ့ကျင်တယ်လို့သူတို့ပြောတာတတိတံစင်းညနော်ထွက်လေဝင်လေအာယုံလေးပေါ်မှာတတိဆိုတဲ့ကျိုးနဲ့ချီပြီးတော့ထားလိုက်တဲ့အခါမှာ ပါယုတ်တော်တိဓမေတ္တာမိဟိုဟိုတိတိသွားခွင့်မပြုဘဲနဲ့တတိနဲ့ထိမ့်ချုပ်ထားလိုက်ခြင်းအပြင်ဒီအာယုန်လေးပေါ်မှာစိတ်ဟာငြိမ်ဝပ်ပြီးတော့သွားတယ်ဝီရိယဒုရနေဂိတောနွားရကောင်ကိုဆုံးမပြီးတဲ့အခါမှာလဲမှာတဘိုးနဲ့ကပ်ပြီးတွဲပြီးတော့ခြိလိုက်သလိုပဲဝီရိယဒီကုသောထမ်းမိုးနဲ့တွဲပြီးတော့ကိုယ်စိတ်လေးကိုခြိထားပြီးတော့သွားလို့ရရမောင်းနှင်သလို
นายีดอดูรังก็ไม่ได้ใส่ด่าเฮยายมีอะไรงาใส่เมื่อาชาเรอายุมารว่าอวิโกเมื่อเบรมมาไม่ตัวยาบุสบิโรใส่กูเทิ้งชกเข็มกระเพาะลูกเนี่ยใส่กูเทิ้งชกบิโรลูกเลยเด็กข้ามาใส่ลีฮะแต่ที่สุดเรนนองโยเยออกมาพยายามวอบิโรตัวมารีสวาเนี่ยดีเนี่ยตัวบีอดีตปีนี้อะไรฮะพี่บอกละ มาเก่าเนี่ยอันนี้เจริญฮะตั้งเสียงบีโร่ใส่เลยฮะจีเลนอีมีอะไรอ่ะปูบันนี่เก่งอะไรคาร์เรกวิญญาณนอเชตัยลาวาโรดามอาซาเรกิลิดาเรียนาวสุดตัวเรียใส่เนื้อเวียนบีโร่ปูบังมุไม่ยากดีจะจับใส่เคลียร์กิลิดาอันนี้เจริญกันลุดตัวเรียดูถ้าวิโมทีสุระใส่ดังอาดเวหิวิโมใส่ดูสุระเอริยมโยกันดาลีใส่ วิสิตาตีน่ายันโอเยสัยฮะอาตวาเดียริกาเนบิโรมะกามุอากุตุรีมะกามุคิลิดาร์มะกาวเนคิลิดาร์อาลุงาเนบิโรสัยเลหะลุมยาปีเบกฤษเซนเจเรอเนทาริคุยาวสิตาเอรากุเวยันนาพิเดลุทิรุปโยจาราพิเดสัยเลหะอันยิเจริอาลุงาลุเกนตัวบิโรตันเซนตัวเรสัยแต่จะมูพอยดูเดรุยกุเซกุ อีสันตันตันเช่นเดียวสิกูตันตันเช่นเช่นพิจตัวอ๋อจูซาอัตโตฟิสิกส์บอดีกูโรจัมมาอ๋อสาวสาวสิกูโรกิริตาเนจิเรียเกี่ยวกับตันเซอ๋อจูซาอัตโตดาฮาโบราณยาสวาเยสโอมาที่เดียรูเดียมยาเจนเดียเวพิเดยาสวาเบียดเก่งกุโรมยาฮา ตีลาเจนเซนตมารีเจนเซนเจนยาเจนเซนสบิโรฮอร์เรเทมตีลาตมารีปีนยาเทมาตมารีลงงานเสร็จตมัตชาเจนเซนตะคุงะยาสวาบียาบุญเงงาเรกะปอทอนนิกะรับเสร็จตัวตมยาสวาบียาปุ่นละเรกะฮอจาเรตมัตชาเจนเซงะปูบิโรปีโซเนลุโรสวามาเสร็จตัวตมยาสวาบียาบุญเงงา วิปัสสนาสุเรอดีปัญญาโตเตยโตเตชาวกิเลสตาเรอารมณ์เพชรในเนี่ยแม่กูอุติตัวเสด็จเดวิปัสสนาเช่นเสงาโนปุ่มมาทีหลังยังอุปนัยสามสิบุยาสวาบียาตบาดานเลมพอบยาเกิดอาเชเดแต่ยังมูปรินิพพานสังกันนิมาตุบัตตาพระบัญญัติมีเรื่องคำไม่เกินเสบาสุเรอจินเดียมัชีเรตาดนาฮา ตอนเดวันเด็กเราก็นั่งยันนั่งสวดมัชชิวไม่กินเสบ้าเจนเดียชิมะยิ่งมีผิวเส้นเนี่ยปกุมยูริชินัยเนี่ยลุสบีตุบัตตาโกปุ่มวันเล่นเล่นไม่จ้าเร็คค่ะงาเสร็จจันนิตากาละงาฮะเตยารมาโกชาวบุยจิตตุงขอบโยเรเทมะวิปัสสนาเดียเยจะสิจิตตาโกข้อในเนี่ยปกุมะที่ตาดนากะลอยบุเบมะมัชชิวลุยาสวดยากะไม่จ้าเกล้าพิษงาเสร็จจันนิตสวดีมาเตยารมาชาจันนากะชาวเนี่ยพยายามเชิดตัวเร็คเนี่ยกะพยายามอภิเษกเนี่ยในใจเนี่ยเนี่ยกะดีเสเนี่ยงา
ဆုံးမတရားမျိုးမရှိဘူးလို့မြတ်စွာဘုရားအတိအလင်းမိန့်ကြားခဲ့တာဖြစ်တယ်။ဒါကြောင့်မို့ဝိပဿနာကျင့်စဉ်ဟာဘုရားရှင်အော်ရီဂျင်လို့ပြောမှာဖြစ်တယ်။မြတ်စွာဘုရားရဲ့ပူရင်တရားသာလင်းဖြစ်တယ်။တပတ်ထကျင့်စဉ်လို့ဆိုတာရှေးရခင်ကလည်းရှိခဲ့တယ်။တိလာတို့ဆိုတာလည်းရှေးရခင်ကရှိခဲ့တယ်။တခြားဒါနကောင်းမှုစသည်ကလည်းပဲရှေးရခင်တွေကရှိတယ်။မြတ်စွာဘုရားပွင့်ပေါ်လာတဲ့အခါမှာ ပူပူရွေးပူရွေးပြီးဆုံးပြီးပူရွေးပူရွေးမှန်ကန်လာတာတော့တေချာသို့သောဝိပဿနာကျင့်စဉ်ဆိုတာဖျားပွင့်မှာသာဟောနိုင်တဲ့ကျင့်စဉ်တစ်ခုဖြစ်တယ်ဆိုတာအေးဝိစိတသေနာဆိုတဲ့ယန္တာမထေမြတ်ဒီမထေမြတ်ပုဂ္ဂိုလ်ဟာသူ့စိတ်ကိုဆင်ရိုင်းတဲ့ကောင်ပမာကျုံသွင်းပြီးတော့ဝိပဿနာတရားကျင့်ကြံကြုတ်အားထုတ်လိုက်တဲ့အခါမှာသူ့စိတ်လေးဟာကိလေသာအငြိအကျေးတွေကနေလွတ်ပြီးတော့ယဉ်ကျေးပြ
Erilu Yoshi Dorago, Madia Sagani, Yahandorigo, Piani Biobiake, Rapsilu, Di Piani Biobiake, Madia Sagapsi, Tira Gata, Bali Roma, Madante Tarapsi, Dea Chicken, Drozen Breda Bono. Matimianduye, Madia Sagaria, Drogoran, Jung Dubi, Drogoran, Diarma, Jija Jugo, Ato Kare, Kare, Pawa, Amiene, Dama, Mieni, Ushine, Hojara, Pshilu. Mimiro Bawa Dre Leve, Ti Bawa Lanyo, Kailani, Egan Leta, Pshima, Pshilu. Nayu, Madna Biro, Mimiro Bawa, Mimiro Siliore, Achindiane. Yasavia, Hoja, Somare, Lanyong and Navy, Navan Chanago, Yamopun and ETR, Josa, Shaolan, and Yap Hasiko, the D.